Hello, ladies and gentlemen. ဒီတင်္ဂနာကျွန်တော်တို့နည်းနည်းလေးလို့ဘလိုလဲတူတော့အကြီးကွာတယ်အခုဒါပေမဲ့မပူနဲ့ဒီတင်္ဂနာကကျွန်တော်ဆက်ပြီးဆော့သွားမယ်တကယ်ဆိုဒီတင်္ဂနာနဲ့အရင်တင်္ဂနာပေါင်းတင်လာအခုကျွန်တော်က local host ကနေ download လုပ်နေမိတ်ဆွေတွေကတချို့ကတဘောမပေါ့ဘူးကျွန်တော် download လုပ်တဲ့ခါကျရင် server က action နဲ့သွားပြီးတော့ download လုပ်တာဒါပေမဲ့အဲ့ဒါကနောက်ဘောနဲ့အတူတူပဲလို့ပြောတာမိတ်ဆွေတို့တဘောမပေါ့ဖြစ်နေ my family ဆိုတဲ့ဒီတဲ့ photo တွေအားလုံး download လုပ်တာအဲ့တော့ဘောမပေါက်လဲကိစ္စမရှိဘူးကျွန်တော်အခုနောက်တစ်ခုထပ်လုပ်မယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော် online ကနေသွားလုပ်မယ် online ရဲ့ web server ပါကျွန်တော်တွတ်ထားမယ် website တိတ်နေ web server ပေါ့ဗျာနော်အဲ့တော့ mesh ရော web developer ဖြစ်ဖြစ် programmer ဖြစ်ဖြစ် website web hosting တခုရှင်ကောင်းတယ်တကယ်ဝယ်ခြင်းလဲကျွန်တော်ဒီ company ကိုအကြံပြုခြင်းနဲ့ freehostingmyanmar.com အဲ့မှာကျွန်တော်တို့မှာ package ဟိုအနည်းဆုံး minimum package ကအော် come on minimum package ကစပြီးတော့ဒီ reseller plan တွေအထိ image ဆိုဝယ်လို့ရတယ်အာကျွန်တော်ကတော့ $8.com နဲ့ဝယ်ထားတယ်။အော်ဘယ်လိုလဲကျွန်တော်က codominia.com လေနော် codominia.com ကိုဒီ website ကနေဝယ်ထားတာ AD Star Comedy ကနေပြီးတော့အဲ freehostingmyanmar.com တရား AD Star Comedy ကြီးမှုတာပြီးဆိုဝယ်ခြင်းဒီမှာ plan တွေကိုကြည့်လို့ရတယ် view pricing ဆိုအသေးစိတ်ဈေးနှုန်းအချက်အလက်တွေကိုလေ့လာလို့ရတယ်။ဒီမှာလာပြီးတော့ contact support ကိုနှိပ်မယ်ဆိုရင်လည်းရတယ်။အဲ့ဒါဆိုရင်ပြီးဆိုဒီမှာလာပြီးအိမ်ဖုန်းလမ်းဆက်လို့ရတယ်သူတို့အသေးစိတ်အချက်အလက်တွေချင်းအားမဟုတ် email message ပို့လို့ရတယ်စားဖြစ်ပေါ်ဒီမှာကျွန်တော်ဝယ်ထားတာအခုကျွန်တော်ကမိတ်ဆွေတို့ online server မှာပြမှာဖြစ်တဲ့အတွက်ကြောင့်ဒီကောင်ကိုကြီးညာတာနောက်တစ်ခုကျွန်တော်တကယ်ချင်း site လေးဖြစ်တဲ့အတွက်ကြောင့်ကြီးညာပေးတာအစင်လက်ပြေလို့ပါဈေးနှုန်းလည်းတအားတက်တာလေနော်အဲ့တော့အခုကျွန်တော်ကဘာတော့လုပ်မလဲဆိုတော့ဒီပုံလေးကိုကျွန်တော်ဒီမှာမထားတော့ဒီပုံလေးကိုကျွန်တော် right click ထောက်မယ်ပြီးတော့အဲ့ my family ဆိုတဲ့ folder ကို right click ထောက်ပြီး app to archive ဆိုပြီးတော့ zip file နဲ့ထည့်ချလိုက်မယ်ပြီးတော့ zip file လောက်ချလိုက်မယ်အဲ့တော့ my family docs ဆိုပြီးတွေ့လိမ့်မယ်ဒီမှာကြည့်လိုက် my family docs တဲ့နော်အဲ့ဒီ folder ကိုကျွန်တော်ကဟာဒီ www.freehosting.net မြန်ဆောင် cpanel ထဲကိုလန့်ထည့်မယ်။ကျွန်တော် WhatsApp ပေါ်မှာတွတ်ထည့်မယ်လေနော်။ WhatsApp မှာတွတ်တင်မယ်အဲ့ဒီပုံ။အဲ့ဒီပုံလေးအားလုံး AD Star ရပြီဒါတော့ကျွန်တော်လှည့်ဝတ်ထားတဲ့ password ဖြစ်တဲ့ကြောင့်မပြောတော့ဘူး။ There we go အဲ့တော့ကျွန်တော် WhatsApp မှာတင်မယ်ဆိုမိတ်ဆွေ PHP my admin နေပါလေ။စီပန်ရလည်းရှယ်ကောင်းပါလေဒါပေမဲ့အများစုကတော့ဒီပုံစံအတိုင်းပါပဲ GoDaddy ကကျတော့ next time ပြောင်းသွားတာလေနော် GoDaddy က user interface ပို့ကျော်သွားပါတယ်ဒါပေမဲ့ programmer တွေက user interface ကျော်သွားတာကိုမကြိုက်ကြဘူးအဲ့တော့ကျွန်တော် file manager တို့တစ်ချက်သွားမယ် www ဆိုပြီးတော့ root ကိုပဲသွားလိုက်မယ် root ကိုသွားပြီးတော့ဘာလုပ်မှာလဲဆိုတော့ folder တစ်ခုကို upload လုပ်မှာဘယ် folder ကို upload လုပ်မလဲဆိုတော့ဒီမှာ upload ဆိုတဲ့ folder ကိုတစ်ချက်နှိပ်ချလိုက် upload ဆိုတဲ့ folder ကိုတစ်ချက်နှိပ်ပြီးတော့ခဏစောင့်အဲ့ဒါ upload ဘာကိုလုပ်မှာလဲဆိုတော့ကျွန်တော် browse တစ်ချက်လုပ်မယ်ဒီဓာတ်ပုံလေးကို upload လုပ်မှာဒါပေမဲ့အဲ့တဲ့ပုံတွေရဲ့ zip folder ရှိရကျွန်တော်မှာပါလဲအောက်ကိုဆင်းချလိုက်ရင် my family.zip တယ်ကျွန်တော် double click နေပြီး upload လုပ်ချလိုက်ပြီးခဏဆောင်ရမယ်ဒီညာဘက်အောက်ကိုတစ်ချက်ကြည့်မယ်ဆောင်ရင်းနဲ့ the system is starting the upload system က upload ကိုစတင်နေပြီလို့ပြောတယ်ဒါပေမဲ့ခဏဆောင်ရမယ်သူကနည်းနည်းလေးကြာလိုက်မယ်ခဏဆောင်နေလို့ကျွန်တော်ဒီမှာတစ်ချက်ဒါ AD Star เนาะဒါပေမဲ့ message ဝင်တဲ့ခါကျရင် freehostingmyanmar.com လို့ဝင်ရမယ်เนาะပြီးရင်တကယ်လို့ဒီဟာနဲ့ပတ်သက်ပြီးတော့ဒီ website နဲ့ပတ်သက်ပြီးတော့နားမလည်တာရှိရင်ဖြစ်ပါစေအချက်အလက်တချို့သိချင်တယ်ဖြစ်စေဒီ contact ကိုတစ်ချက်နှိပ်ပြီးတော့ contact support ဖုန်းနံပါတ်ကိုလန့်ဆက်လို့ရတယ်လို့တကယ်လို့ host နဲ့ပတ်သက်ပြီးတော့ဒီထဲမှာဘာတွေလုပ်ရလဲ email account ဘယ်လိုဖွင့်ရလဲတို့ကိုယ်ပိုင် email account ဘယ်လိုဖွင့်ရလဲတို့ file transfer protocol ဘယ်လိုအလုပ်လုပ်လဲစသဖြင့်သိချင်တဲ့အချက်တွေရှိရင်ကျွန်တော်တို့ဒီ company ကိုလက်မေးလို့ရတယ်လို့အာကျွန်တော်ဆီလည်းအကူအညီတောင်းလို့ရတယ်ကျွန်တော်လည်းပြောပြပေးနိုင်ပါတယ်အလိုင်းဝါအဲ့လိုလို့လည်းကြာနော်ကျွန်တော်ကဖုန်းကနေ wifi ဖွင့်ထားတာအဲ့လိုလို့လည်းကြာနေတယ်ကြာပါသေးတော့ဒီမှာကျွန်တော်က journey motion မှာတစ်ခါလဲ run ထားလိုက်အောင်မယ်အဲ့လိုလို့နေတော့စာရင်မိတ်ဆွေတို့အဲ့လိုကိုတစ်ချက်ကြည့်လိုက်စားပြီးအဲ့လိုလို့နေပြီတော်တော်များများရောက်နေပြီခီးရ 73.69 kilobyte per second ကိုသွားနေတာ okay journey motion ပွင့်သွားပြီဆိုတော့ journey motion ကနေကျွန်တော်ဒီ android 5.1.0 api 22ကိုတစ်ချက် run ရမယ်အဲ့ကနေကျွန်တော်ပြရမှာမိတ်ဆွေတို့ download လုပ်ပြရမှာ online ကနေနော်ဒါလေးတိခါဆောင်ပေးပါဒီလုပ်ငန်းစဉ်တွေကကြာတတ်တဲ့လုပ်ငန်းတွေနေကျွန်တော် java သင်ခန်းစာကြာရင်တော့ကြာတယ်အကြောင်းမရှိဘူးဒါအမြင်ပါတယ် java သင်ခန်းစာဆောင်ဖို့ကြီးညာအဲ့တော့ဒီ journey motion ကိုနည်းနည်းသေးလိုက်မယ်မလိုတဲ့ကောင်တစ်ချက်ပိတ်ထားလိုက်မယ်ဒီကောင်အောက်ခဏချထားမယ်ဒီမှာ upload လုပ်နေတာပဲကျွန်တော်တို့အာရုံစိုက်ပြီးစောင့်ကြမယ်အဲ့တော့အဲ့တော့ကျွန်တော်တို့က online က download လုပ်ရမှာဆိုတော့ message တည်တဲ့အတိုင်းပဲဒီ link ကအလုံးမဖြစ်တော့ဒါ local host local server ကနေ download လုပ်တာအခုကကျွန်တော်က online server ကိုဝင်လိုက်ပြီး online server မှာ download လုပ်ရမှာဖြစ်သွားပြီအဲ့တော့ကျတော့ကျွန်တော်က web address လို့ရတယ်ဒီ online server ရဲ့ web address ကကျွန်တော်တုံးတာ edstar.
ad.start.company.com ကိုသုံးလာတာ okay အဲ့တော့ ad.start.company.com ကနေဝင်ရမယ် atm မှာဘာဝင်ရမလဲဆိုခဏပြရမယ်ကျွန်တော်တို့ myfamily.zip come on အဲ့လိုလုပ်ရကြာ45ရာခိုင်နှုန်းတော့ပြီးသွားပြီရဲ့50ဖြည်းဖြည်းချင်းပဲသွားရအောင်အဲ့တော့ကျွန်တော်နံပါတ်1ပြချင်တာကဘာလဲဆိုတော့ဒီ link ကိုကျွန်တော်ပြောင်းအောင်မယ်ကျွန်တော် link ကိုဘယ်လိုပြောင်းမလဲဆိုတော့နောက်ကျရင်ကျွန်တော် upload လုပ်ပြီးလို့အောင်မြင်သွားတယ်ဒီမှာ folder တစ်ခုပေါ်လာတယ်မယ်ဘာ folder လဲအမှ upload လုပ်နေတယ်ကျွန်တော်တို့ကဘာလဲ myfamily.zip ဆိုတဲ့ folder အဲ့ကောင်ကျွန်တော် exit လုပ်လိုက်ရင် myfamily.myfamily ဆိုတဲ့ folder ရလာမယ်အဲ့တော့ကျွန်တော်ဘာလုပ်ရမလဲဒီမှာလာပြီးတော့ myfamily ဆိုတဲ့ folder ကိုယူရမယ်ဟုတ်တယ်ဒါပေမဲ့ဟိုဒီ local host address mode တော့1916မဟုတ်ဘာဖြစ်သွားမလဲ www.adstar.company.myfamily.folder ဖြစ်သွားမယ်เนาะအဲ့တော့မှန်ရင်လားမသိဘူးအတိအကျလုပ်လေကောင်းလေပဲအဲ့တော့ adstar.company.com ကိုကျွန်တော်ဒီကနေ copy လာကူးမယ်ဒီမှာလာထည့်ပေးထားလိုက်မယ်ဒါဝီကောအဲ့ဒါ online မှာကျွန်တော် online က folder ကိုလမ်းဝင်တာ my family ဆိုတဲ့ folder ကိုအဲ့ထဲမှာကျွန်တော်တို့ကတပ်ပုံတွေလမ်းယူပါလေเนาะ zip file တွေပါတင်ရင်လည်းတင်ကျွန်တော်ကတော့နည်းနည်းကြာမှာဆိုလို့ zip file မလုပ်တော့ဘူး zip file တစ်ခုလုံး download လုပ်ချင်လဲရတယ်လုပ်တဲ့နေ့ကျွန်တော်ပြရမယ်ခဏဆောင်64ရာခိုင်နှုန်းရောက်နေပြီ zip file တစ်ခုလုံးလည်းဒီ upload ပြီးတော့ကျွန်တော် download လုပ်လို့ရတယ်ဒါပေမဲ့နောက်ကျရင်ကျွန်တော်ပြရမယ်အခုတော့မပြဘူးဆိုတာအချိန်ကြာမှဆိုးတာဖြစ်တဲ့အတွက်ကြောင့် zip file ဘာမှမကွာဘူး zip file တို့ video file တို့ download လုပ်တာကလည်းကျွန်တော် download manager လောက်တည်ဆောက်လို့ရပါတယ်အခုကျွန်တော်သင်ပေးတဲ့သင်ခန်းစာတွေသုံးပြီးတော့ download manager ကောင်းကောင်းတည်ဆောက်လို့ရမယ်ဆိုတော့ android ရဲ့ download manager 23ရာခိုင်နှုန်းပြီးသွားပါပြီနောက်မိတ်ဆွေတို့ json နဲ့တွားတဲ့ခါကျရင် php တွေအများကြီးသုံးအောင်ပါကျွန်တော်ဒီမှာရေးထားတဲ့ php file တွေရှိတယ်။ဒါဟို server ကို request လုပ်ပြီးတဲ့ကောင်နေဒါပေမဲ့ကျွန်တော်ကဟိုဥစားနေပြီးတော့ပါတယ်။ android ကနေပြီးတော့လမ်းပြီးတောင်းဆိုတာကို request လုပ်ပြီးတဲ့ server request စသဖြင့်အများကြီးရေးရပါတယ်။တကယ် project တခုကိုလုပ်ပြီးပတ်စံရတဲ့ project ဆိုရင်အများကြီးရကျွန်တော်တို့ဒီadstar company အတွက်ပဲဒီ adstar company အတွက်ပဲကျွန်တော်တို့ software တခုရေးပူပါတယ်။နာမည်အစီမန်နေဂျာလို့ခေါ်တယ်အဲ့ဒီအတွက်ဆိုကျွန်တော်တို့3-5လောက်ရပါတယ်2ယောက်ဟိုကွန်ပျူတာ application နဲ့ Android application ကျွန်တော်က Android ကိုရေးတယ်ကျွန်တော်ညီဖြစ်တဲ့ Crackisha ကတော့ Java application ရေးတယ် WhatsApp server နဲ့လည်းတွဲပြီးအလုပ်လုပ်လို့ရတဲ့ Java application share ကောင်းတဲ့ application ပါစတဖြစ်တကယ်တက်အောင်ကျွမ်းကျင်အောင်လုပ်ထားရင်လုပ်ငန်းတွေကတိတ်မရှာပါဘူးသူများထက်တော်တော်လေးချူချူညွန့်ညွန့်လုပ်တတ်တယ်ပေါ့ဗျာအခုလောလောဆယ်မြန်မာ online အခြေအနေမှာရောမြန်မာပြည်က Android အခြေအနေမှာရောပျော်ပျော်မြောက်မြောက်လောက်ထားတဲ့ application တော့မရှိသေးပါဘူး။အာရှမှာပထမရတဲ့ application တော့ကိုအမားတချို့ရှိနေသေးတယ်ဆိုတော့မ okay သေးဘူးပေါ့။မင်းစုတကယ်ကြိုးစားရင် Android နဲ့ပတ်သက်ပြီးတော့ professional developer ကောင်းကောင်းဖြစ်နိုင်လို့ Android နဲ့ပတ်သက်ပြီးကိုလည်းကောင်းကောင်းရနိုင်ပါမယ်။86ရာခိုင်နှုန်းဆိုအခုရွာနေပြီးတော့ကျွန်တော်ဒီမှာဟို website လမ်းတင်နေတာရွာမှာဆိုတော့ဒီပေါ့ဆက်ရှိ Genymotion ကတော်တော်လေးကိုအဆင်ပြေပါတယ်တခုပဲရှိရကျွန်တော်ကွန်ပျူတာမနိုင်ဘူးပြင်တယ် Genymotion ဆိုရင် Genymotion နဲ့ Android Studio နှစ်ခုဆိုရင်နိုင်တယ် Firefox ဖွင့်လိုက်ရင်နည်းနည်းအားကျလာတယ် PowerPoint မှာဖွင့်လိုက်ရင်အားတော်တော်လေးကို down ဝင်အဲ့မှာမှကျွန်တော်ကအခု recording software ဖြစ်တဲ့ recording software Camtasia Studio ကဖွင့်လိုက်ရင်တော့မျောလင့်ချက်တိတ်မရှိတော့ကွန်ပျူတာက95% complete ဆိုတော့ almost there ကြာဟိုကိုဘကတို့ upload လုပ်ထားပြီးပြလဲရပါတယ်ဒါပေမဲ့မိတ်ဆွေတို့စိတ်ကြမှာဆိုစိတ်ရကြမှာဆိုလို့အစားဆုံးတစ်ချက်လုပ်ပြတာပြီးတော့ဒီ world hosting လဲကြီးညာရင်းနဲ့ also မိတ်ဆွေတို့ hosting နဲ့လုပ်ဖို့လဲတခုဆိုတခုပေါ့သဘောပေါက်အောင်လို့ပေါ့69ရာခိုင်နှုန်း we are almost there 98ရာခိုင်နှုန်းโอเค not ยาบี complete แล้วไอ้တော့ကျွန်တော်ကဒီ home ကိုပြန်သွားလိုက်မယ်ပြန်သွားလိုက်ရင် home မပြအောင် home ကိုပြန်သွားလိုက်ရင်ဒီလိုတွေ့ရလိမ့်မယ်လောလောဆယ် my family.sys ကိုတွေ့ရလိမ့်မယ်အဲ့ my family.sys ကိုတစ်ချက်ထောက်ပြီးကျွန်တော် extra တစ်ချက်လုပ်လိုက်မယ်ဘာမှ extra လုပ်မလဲဆိုတော့ဒီမှာပဲ extra လုပ်မယ်လို့တစ်ချက်ပြောပြလိုက်မယ် main sound တစ်ချက်ခံပြီးတော့ then we go close တစ်ချက်နှိပ်လိုက်မယ်ဒါဆိုမိတ်ဆွေတို့မြင်ရတဲ့အတိုင်းပဲ extra လုပ်ထားတဲ့ folder ကိုပါတွေ့ရလိမ့်မယ်ဒီမှာနော်my family ဆိုပြီးတော့အဲဒီမှာဓာတ်ပုံ၅ပုံပါမယ် offline တော့ local server တော့ဓာတ်ပုံလို့ဓာတ်ပုံတွေလို့ပါပဲ ga g bla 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 အဲဒီဓာတ်ပုံတွေကို download လုပ်မယ်ဆိုကျွန်တော်ဘယ်ကိုဝင်ရမလဲမိတ်ဆွေတို့ကျွန်တော်တစ်ချက်ပြပေးမယ်ဓာတ်ပုံတွေကို download လုပ်ချင် AD Star Company ဒါကျွန်တော်
ဤဒီ Star Wars site အတွက်လုပ်ပေးနေတဲ့ကို MyFAMILY family မြင်းဆောင် gaji.gpatch under calling အောင်ရင်ကျွန်တော်တို့ဒီမှာတက်ပုံတပုံပေါ်လာမယ်ဒါ online တုံးနေတာနော်မိတ်ဆွေတို့စာပိုင်းတိုက်ရိုက်သွားယူနေ ED Star Company ဆိုတာစာလာပြီဒီမှာလာပြီးတော့ gaji တက်ပုံပေါ်လာမယ် online line နှီးတဲ့အတွက်ကြောင့်နည်းနည်းလေးကြာနေမယ်တက်ပုံမပေါ်ဘဲနဲ့တက်ပုံရဲ့ link ကိုပေါ်ပြရမယ်ဒါကဘာနဲ့လုပ်ထားလဲဆိုတော့there we go တက်ပုံစပေါ်လာပြီရစ်ခနဲ့ရစ်ခနဲ့တေးသေးလေးပေါ့အဲ့တော့ဒီမှာတက်ပုံတို့ဖြည်းဖြည်းပေါ်လာအောင်မိတ်ဆွေတို့တွေ့ရနိုင်မယ်တက်ပုံကနည်းနည်း site ကြီးရောကြာနည်းနည်းကြာနေတယ်ကဲအဲ့တော့အဲ့လိုရနိုင်နေဆိုတော့ကျွန်တော်တို့သိသွားရေကျွန်တော်သိသွားရေဆိုအဲ့ဒါကိုကျွန်တော်တို့လောက်ကြာမယ်နော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီ link ကိုပဲပြောင်းပေးလိုက်အောင်လေမယ် hey link ကိုကျွန်တော်တို့မှာ http link ကိုဘာလို့ပြောင်းပေးလိုက်လဲကျွန်တော်ဒီမှာတစ်ချက်အားလုံးကူလာပြမယ် http@star.com myfamily ဆိုပြီးမြင်းဆောင်ခံလိုက်ပြီးရင်အဲ့ဒီနာမည်တွေကတော့အတူတူပဲဖြစ်တဲ့တော့ဘယ်နာမည်ရောလဲ hey string value ရဲ့တပ်ပုံရဲ့နာမည်တွေကအတူတူပဲဖြစ်တဲ့ဒီတိုင်းထားလိုက်အဲ့ဒါပြီးတော့ကျွန်တော်ဟို co တစ်ချက်နှိပ်မယ် co တစ်ချက်နှိပ်ပြီးတော့ bn run တစ်ချက်လုပ်လိုက်မယ် bn run တစ်ချက်လုပ်ရင် journey motion နဲ့ run ပေးလိုက်မယ်ခဏဆောင်ပါအာ online က download လုပ်တော့မှကျွန်တော်တို့မှာပုံ site ကြီးရဲ့တောင်ကြာနေတဲ့ internet phone လဲကုန်တဲ့ကြောင့်ကျွန်တော်ပိတ်လိုက်မယ်မိတ်ဆွေလောက်သူတဘောပေါက်ပြီရတယ်ဆိုတော့compile လုပ်နေတဲ့ခဏဆောင်ပေးပါဘာမှမလုပ်တော့ကျွန်တော် link လေးပဲပြောင်းလိုက်တာ everything will be up and running again link လေးပဲပြောင်းလိုက်တာ online နဲ့ offline ပြောင်းနေတယ်ဆိုတော့ there we go journey motion တစ်ချက် run မယ်လို့ပြောထားမယ် journey motion တစ်ချက်ကြည့်ရအောင်okay အရင်ဆုံးကျွန်တော် file manager ထဲမှာ double ရှိလာတစ်ချက်သွားကြည့်မယ်နောက်ပုံစံမျိုးဆိုတာရှိပြီးတဲ့ double ရင်းလို့ထင်နေမှာဆိုလို့ file manager ထဲကိုတစ်ချက်သွား picture ကိုတစ်ချက်သွားမယ်သွားပြီးတော့ရှိလာ double မရှိဘူးเนาะမျိုးဆိုရင်မြင်တဲ့အတိုင်းပဲ refresh လုပ်ပြမယ် okay နောက်ကျွန်တော်စပြီး download မယ် download မယ်ဆိုဒီမှာတစ်ချက်သွားမယ်ပြီးရင် my threading ဒီမှာ kaji ကိုတစ်ချက်နှိပ် download လုပ်မယ် download လုပ်ရင် loading လုပ်နေပြီခဏဆောင်ဒါ online က download လဲဆိုတော့အဆုံးက local host က download လောက်တော့မမြန်ဘူးလိုကေဆာဗာရာလောက်တောင်းတာတော့မမြင်ဘူးခဏဆောင်ပေးရမယ်အလိုင်းဝါ taking too long နည်းနည်းကြာပါတယ်တိခံပါရမယ် hurry up ကျွန်တော်ကြီးတဲ့ program ရတကယ်လို့တက်ပုံ download လုပ်ပြီးွားရင် Harry Progress Bar နဲ့ downloading ဆိုရစာသားလေးပျောက်သွားတော့လှလှဒါလေးတစ်ချက်လောက်ကြည့်ကြည့်လိုက်အောင်ကျွန်တော် network ဘာနဲ့ချိန်ထားလဲအာ connected ရပါတယ် network ချိန်ထားပြီးတိုင်းအောင်လုံးလုံးနေစေပဲခဏဆောင်းပြီးလိုက်ပါခိခံပြီးတော့အဲ့လောက်တော့မကြာဘူးအလောက်ကြာတာအင်တာနက်ကနှေးလို့ပါပုံမှန်ဆိုအဲ့လောက်မကြာဘူး http://www.edistar.com/เนี่ยอินเทอร์เน็ตจ่องล่ะลูกเสร็จๆเลยมั้ยเราจิมี่ก็จะวนยีเลยมั้ยดีอ่ะนี่ด้วยนูไปเลยมั้ยแล้วมันอินเทอร์เน็ตจ่องขึ้นมาสุดเอาละเราไม่ปีติปูเด้อแล้วอินเทอร์เน็ตจ่องมันเนเน่จาเนี่ยอินเทอร์เน็ตก็ว่าจิมี่ได้วนแล้วไม่อยากได้ปูwaiting for Google ခဏလေးစောင့်ရကနေပြီအလိုင်းဝါဘာလုံးတော့အလောက်ကြနောက်လောက်ပြန်လင်းနေရောအခုကောဟုတ်တယ်အင်တာနက်လိုင်းကြောင့်
waiting for me တော့ Google အဲ့ဆိုရင်ကျွန်တော်ကခဏရဲ့ရမယ်ထင်တယ်ခဏရဲ့ရမယ်ဆိုတော့ဒီ application မှားလို့မဟုတ်ဘူး application ကမှားတဲ့အကြောင်းမရှိဘူးကျွန်တော် internet ကိုခဏရက်တယ်ခဏရက်ပြီးပြန်ဖွင့်တယ်ပြန်ဖွင့်ပြီးတော့ကျွန်တော်ကမှလာပြန်ဆန်းမယ်ချင်းချင်းတော့ရမှာဟုတ်ပါအောင်ပြန်ဖွင့်ပြီးပြန်ဆန်းတယ်Bye Bagula Connecticut. Yeah, yo. Can I saw Johnny Luke? That internet can not be alive with your family. Pause.Okay internet ကိုတော့ပြင်လိုက်ပြီ internet ကတော့ okay ပါပြီ okay ပြီဆိုတော့ကျွန်တော်ဒီကောင်ခဏပြန်ပြီးတော့ရှေ့ကိုပြန်ထွက်မယ်ပြန်ထွက်ပြီးတော့ဒီကောင်ကိုပြန်ဖွင့်မယ်ပြန်ဖွင့်ပြီးတော့ကာကြီးကိုနောက်တစ်ချိန်ပြန်ပြီး download လုပ်မယ် internet ကလည်းမြန်လာပြီဆိုတော့ download လို့တိတ်မကြာလောက်တော့ဘူးကျွန်တော်တို့ online ဝတိတ်မကြာလောက်တော့ဘူးဆိုတော့ညာSession die out.တဘုံတောင်းတာကြာပါတယ်ခဏလေးကျွန်တော်ဒီမှာတစ်ချက်သွားကြည့်လိုက်မယ်တဘုံတောင်းတာဘာလို့အလောက်ကြာနေလဲလို့ refresh လုပ်လိုက်မယ်ကာကြီးတော့ရောက်လာတယ်ဒါပေမဲ့ပုံကတော့ပြက်နေဝင်ထင်တယ်ပုံကတော့ပြက်နေတယ်ဘာလို့လဲဆိုတော့ download လုပ်တာတအားကြာလို့နေနော်အဲ့တော့စိတ်မပူနဲ့ဆောင်းဒါပေမဲ့အလောက်ကြီးတော့မကြာဘူးကွာအယုံနောက်တယ်လင်းလဲရလာပြီအလုပ်လဲဖြစ်တယ်ဒါပေမဲ့ download လို့တာပုံကြပုံ download လို့တာကြာနေလို့တရက် run နေပါ download ဖို့ဆိုပြီးတော့ fix ပြတယ်ထူထားတယ ပြွားရဲစတော့ကြည့်အောင်ကျွန်တော်ပုံမှန်တော့ကလစ်နေတော့ပြီးွားရလားပြတ်သွားရလားမသိဘူးအေးပေါ်တယ်ဟုတ်โอเคကဲအဲ့နောက်တစ်ခုကျွန်တော်ဒေါင်းကြည့်မယ်ဒါကိုစိတ်ကြိုက်ကြီးလုံးလို့မရအောင်ဖြစ်နေနောက်တစ်ခုဒေါင်းလုံးလုပ်ပြီးအဆုံးကကျွန်တော် wifi နှစ်ခုတွားထက်နေလို့ဟိုပြည့်တနာတက်တာလားမသိဘူးကာဂျီ in school uniform ဒေါင်းလုံးလုပ်နေပါတယ်ခြေနေဘလို့ရှိမလဲဆိုတာကတော့မင်းချက်တော့ကြည့်ကြည့်ပါလင်းရဝင်ပြီးတာပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်ကလင်းကအရင်ရလာမှာကာဂျီအင်စကူးရဖောင်းဒါပေမဲ့ပုံစံတော့မရသေးဘူး266 kilobyte တဲ့။ဒါတအားများပါဘူး။ kilobyte ရ။ download တင်မဲ့တဲ့။အဲဒီတပုံးပြီးအောင်တော့ကျွန်တော်စောင့်လိုက်မယ်။စောင့်ပြီးရင်ကျွန်တော်ရက်လိုက်တော့မယ်။အာဒါတအားကြာလုံးအကြီးရဲ့ဒီလုပ်ငန်းမျိုးလုပ်ငန်းစဉ်ကံကမြကိုစောလာတော့ထပ်ပါလေလမ်းစောဒီအော်ဒီကတော့ဆိုးရတယ် wifi ပြည့်မယ် wifi ပြန်ပြည့်မယ်
โอเคยาบิဒီချိန်นี้ဆိုတော့မြန်ပါတယ်နောက်တစ်ပုံထပ်ကူမယ် my data and me ခင်ဗျာမြန်မြန်နည်းနည်းကိုကြာတာက wifi ဟိုကျွန်တော်ဒီမှာ wifi setting ချတာနှစ်ခုတော့ဖြစ်နေတာအဲ့ဒါလည်းပါမယ်ပြဒနာအဲ့ဒုတိယပုံကတော့ရလိုက်တယ်ကျွန်တော်နည်းနာပဲအဲ့ဒုတိယပုံတစ်ချက်ကြည့်မယ်ဖိုင်လင်းတော့ရောက်တယ်ပုံကမပေါ်ဘူးဘာကြောင့်လဲဆိုကြာနေလို့ပေါ့ဟုတ်โอเคဒီပမာပုံကတော့โอเคတယ်အဲတတိယပုံဘယ်လိုလာမလဲဆိုတော့တစ်ချက်ကြည့်ကြည့်အောင်မှာအပြီးသွားရတယ်တတိယပုံကကြည့်လိုက်မယ်ကျွန်တော်တတိယပုံ refresh လုပ်ပြီးကြည့်လိုက်မယ်တတိယပုံကမြန်လာပြီလား There we go အောင်မြင်တယ်အဲ့တော့စတုဒါပုံစောတိခက်ဆောက်ပြီးကြည့်မယ်အာ my wife brn come on hurry up ဒီပုံလေးကိုအောင်မြင်အစားဆုံးပြီးွားရင်တော်တော်ဟုတ်ပါပြီအင်တာနက်ကရှေ့ကိုနေတော့ကျွန်တော်ကရွာမှာနေတယ်ဟုတ်taking too long in front of it taking too long hurry up okay be wide အောင်မြင်သွားပြီဒီတစ်ခါတော့ share အောင်မြင်သွားတယ်အဲ့တော့ refresh လုပ်လိုက်ရင် my wife တော့ jpeg ရလိုက်မယ်ဖွင့်လိုက်ရင်ဒီမှာတက်ပုံရအောင် okay that's all ဒီစင်ကတော့တော့ပဲ message ဘာမှတော့မဟုတ်ဘူးဒါပေမဲ့ဒီ online မှာကျွန်တော်တစ်ချက်ကြင်ညာပေးတာအဲ့တော့တိကျမှတ်ထားပါဒီ site ကို astar.com oh sorry freehosting myanmar.com astar company ရ